မြန်မာပြည်မှာ Federal ရေး Democracy ရေး လူ့အခွင့်အရေးနဲ့ တရားမျှတမှုအတွက် တိုက်ပွဲဝင်နေကြကုန်သော ပြည်သူပြည်သားအပေါင်းတို့ခင်ဗျာ ကျွန်တော်မျိုးထိုက်တန်သိမ်းပါ ကျွန်တော်တို့ဒီနေ့အခု ကရင်ပြည်နယ် လေးကေကော်ဒေသကို စစ်ခွေးတွေက လေအနေနဲ့ဘုံကျဲတာ စက်သနတ်တွေနဲ့ပစ်တာ အမြောက်ကြီးတွေနဲ့ပစ်တာ ဒါတွေလုပ်နေပါတယ်ဆိုတော့ကျွန်တော်တို့ရဲ့တိုင်းရင်းသားညီကိုမောင်နှမတွေတော်တော်ကြီးကိုဒုက္ခဆင်းရဲခံရပါတယ်စစ်ဘေးရှောင်တွေလည်းအများကြီးဖြစ်လာပါတယ်ဆိုတော့ဒီစစ်ဘေးရှောင်တွေကျွန်တော်တို့နောက်တစ်ခါကြတော့တရားသောစစ်ပွဲကိုဆင်နွှဲနေတဲ့ကျွန်တော်တို့ရဲ့ညီနောင်ကရင်တိုင်းရင်းသားတွေအတွက်ကျွန်တော်တို့ဗတ်ပေါင်းစုံကနေကူညီကြဆိုတော့လောလောဆယ်ဟိုဘက်မှာစစ်ဘေးရှောင်တွေအတွက်လိုအပ်နေတဲ့ကျွန်တော်တို့စားနပ်ရိက္ခာဆေးဝါးဒါတွေကိုလည်းကူညီပေးကြဖို့ကျွန်တော်အနေနဲ့မေတ္တာရပ်ခံလိုပါတယ်ဆိုတော့ကျွန်တော်တို့အခုလက်ရှိကျွန်တော်အဓိကတင်ပြချင်တာကအခုကရင်ပြည်နယ်၄ကေကော်ဒေသเนาะဒါဆိုလို့ရှိရင်ဒါကျွန်တော်တို့ကရင်တိုင်းသားခေါင်းဆောင်တွေကရင်တွေကကျွန်တော်တို့ရဲ့တကယ်ຫນွေဦးတော်လှန်ရေးကြီးအတွက်ကူညီတဲ့အနေနဲ့လှုပ်ဆောင်တဲ့အခါမှာစစ်ခွေးတွေကဒါလက်တုံပြန့်တဲ့သဘောเนาะဗိုလ်ကြတာပေါ့ဗျာเนาะအဲ့လိုမျိုးလုပ်တာဆိုတော့ကျွန်တော်တို့စဉ်းစားကြည့်အောင်เนาะအခု၄ကေကော်မှာဖြစ်နေเนาะကရင်တိုင်းသားတွေကိုစစ်ခွေးတွေကเนาะဘုံကျဲအမြဲတမ်းမြောက်ကြီးတွေနဲ့ပြစ်လူသက်เนาะဒါမျိုးတွေလုပ်လာနှစ်ပေါင်းများစွာကြာပြီဆိုတော့ယခုအချိန်မှာတော့เนาะစဉ်းစားကြည့်ဗျာရန်ကုန်မြို့ပေါ်ကိုဘုံကျဲရင်ရန်ကုန်ပြည်သူတွေဘာလုပ်လဲစဉ်းစားကြည့်ပါเนาะမန္တလေးမြို့ကိုအမြောက်နဲ့ထုရင်ဘာလုပ်လဲစဉ်းစားကြည့်ပါเนาะဆိုတော့ဟုတ်ကဲ့ဗျပသိမ်ကြီးမှာလည်းစစ်ခွေးရဲခွေးတရားကျော်မြေလံဖြတ်စည်းနေတယ်တဲ့เนาะနေရာနဲ့မှာလုံနေเนาะအထူးသဖြင့်တော့ဗျာကျွန်တော်တို့ဒီအရက်သားတွေပေါ့เนาะအရက်သားတွေပေါ်မှာလေမြန်နဲ့ဘုံကျဲတယ်ဆိုတဲ့ကိစ္စကဒါတော်တော်ဆိုးတယ်เนาะတော်တော်ကြီးကိုဆိုးတယ်ဒါကမလောက်အောင်เนาะမလောက်အောင်ဒါကဘာကိုပြတယ်လဲဆိုတော့မင်းအောင်လိုင်းတို့ကသူတို့အာဏာတည်မြဲရေးအတွက်သူတို့လှုပ်ချင်တာလုပ်မယ်เนาะအကုန်လုံးတပ်ဖို့အစင်သက်မယ်ဟုတ်ကဲ့ဒီမှာလေပြည့်လက်လက်တွေဝယ်နိုင်ပါစေလို့ဆုတောင်းပါတယ်တဲ့ဆိုတော့ဟုတ်တယ်သူတို့ကလေချောင်းကနေပြီးတော့เนาะလာပြီးတော့အဓိကဘုံကျဲတယ်အဝေးပြည့်မြောက်တွေနဲ့ပြစ်တယ်ပေါ့ဗျာเนาะဆိုတော့ကျွန်တော်တို့ကအဓိကဒီကောင်လေးလာတဲ့လေမြန်တွေပေါ့เนาะဒီကောင်လေးဒေါ်လာတန်းချီပေးပြီးဝယ်ထားတယ်အဲ့ဒီလေမြန်တွေကိုကျွန်တော်တို့ပြစ်ချဖို့ဆိုတော့ဗျာလေရင်ပြစ်เนาะပခုံးထမ်းလက်နက်တွေရှိတယ်ပတ်စံရှိရင်ဝယ်လို့ရပါတယ်ဆိုတော့အဲ့ဒီပတ်စံနဲ့ပတ်သက်ရင်เนาะဒါပြည်တွင်းပြည်ပကကျွန်တော်တို့အများကြီးကျွန်တော်ကူနေတယ်လက်ရှိလည်းကူနေတယ်ဒါပေမဲ့ဒီထက်ပိုပြီးကျွန်တော်တို့ဝိုင်းပြီးတော့ယုံကြကူကြမှရမယ်ဆိုတော့ပြီးတော့အဲ့လိုကူတဲ့နေရာမှာကျွန်တော်တို့တကယ်လုံနိုင်တဲ့အဖွဲ့အစည်းတွေလက်ထက်ကိုရောက်သွားဖို့လည်းလိုတယ်နော်ဆိုတော့ KNDO တို့နော် KNU တို့ KIA တို့ဒီလိုအဖွဲ့အစည်းတွေကတကယ်လုံနိုင်တယ်ဆိုတော့ကျွန်တော်ခွာပေးချင်ပါတယ်တိုက်တွန်းလို့ဆိုချင်ပါတယ်နော်ဒီအဖွဲ့အစည်းကြီးတွေမှာခုနကလေရင်ပြစ်ပေါ့နော်ပခုံးထမ်းလက်နက်တွေရမယ်ဆိုရင်ဒါကလေမြန်တွေအများကြီးပြစ်ချလို့ရပါတယ်ဆိုတော့အဲ့ဒီအဖွဲ့တွေကိုကျွန်တော်တို့တိုးပြီးတော့ကူညီပေးနိုင်ကြဖို့
ကျွန်တော်အနေနဲ့တင်ပြချင်ပါတယ်နော်ဘာလို့လဲဆိုတော့ KIA တို့ KNG တို့နောက်တစ်ခါကျတော့ဒီ KNDO တို့ဆိုတာစိတ်ပြည့်နေတဲ့ကျွန်တော်တို့ရဲ့ညီနောင်တိုင်းရင်းသားတွေပါနောက်တစ်ခါလက်တွေ့တိုက်ပွဲဝင်နေတဲ့မြေပြင်ပေါ်ကဘယ်အဖွဲ့အစည်းကိုမဆိုကျွန်တော်တို့ကူညီပေးနိုင်ဖို့လိုပါတယ်နော်မြန်မာပြည်အနောက်မြောက်ပိုင်းမှာဆိုလို့ရှိရင်လက်ဆောင်ထက်နေတဲ့ကျွန်တော်တို့ရဲ့ LGF တွေရှိတယ်နောက်တစ်ခါကျတော့ကျွန်တော်ချင်းတိုင်းရင်းသားလက်နက်ကင်ဖွဲ့တွေရှိတယ်အရှေ့ပိုင်းမှာဆိုရင်ကျွန်တော်တို့ KNI နော်တပ်ဖွဲ့တွေရှိတယ် LGF တွေရှိတယ်မျိုးပြပျောက်ကြားတွေ PDF တွေပေါ့ဗျာအစုံလုံးပေါ့နော်အားလုံးကိုကျွန်တော်တို့ကလက်နက်ကောင်းကောင်းပေါ့နော်တက်ဆင်ပေးနိုင်ဖို့လိုပါတယ်ဒီလိုလုပ်တဲ့နေရာမှာကျွန်တော်တို့အဖွဲ့အစည်းအသီးသီးမှာပေါ့ဗျာအဓိကလိုနေတာကလက်နက်ပေါ့နော်လက်နက်ဆိုတဲ့အခါကျတော့အဖွဲ့အစည်းတော်တော်များများကလည်းကိုယ်တိုင်လက်နက်ထုတ်နိုင်ဖို့ကျွန်တော်တို့စူးစမ်းနေကြပါတယ်ဆိုတော့ဟိုဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေဆိုလို့ရှိရင်လည်းသူတို့နိုင်တဲ့လောက်ထုတ်တဲ့အခါကျတော့အခုဆိုအောင်မြင်မှုတွေအများကြီးရမယ်နော်ရင်းမြုပ်မိုင်းကအစနောက်အဝေးပြစ်ဟိုလောင်ချာတို့စိန်ပြောင်းတို့နောက်ဒုံးကြီးတို့ဒါမျိုးတွေနော်အများကြီးအောင်မြင်မှုရနေတယ်ဒါနောက်ကငွေအားလိုက်နိုင်လို့ရှိရင်ကျွန်တော်တို့တွေအများကြီးဒီတက်ပို့ပြီးတော့လုံနိုင်တယ်နော်လုံနိုင်တဲ့အပိုင်းတွေရှိတယ်တခါဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေနော်နိုင်ငံခြားနည်းပညာယူပြီးတော့လက်နက်တွေထုတ်ဖို့စ조사နေတယ်ရှိတယ်ဒါမျိုးတွေကိုလည်းကျွန်တော်တို့ကူညီပေးနိုင်မှုလိုတယ်နော်လက်နက်ကြီးတဲ့စနိုက်ပါတွေကလိုတယ်တဲ့ဟုတ်တယ်ဗျနော်စနိုက်ပါကလည်းဒီဈေးကတော်တော်ပေးရတော့နော်ဈေးတော်တော်ကြီးတယ်ဗျဟုတ်လားတော်တော်ကြီးတဲ့အခါကျတော့ဗမာငွေနဲ့တွက်လိုက်မနေဘူးဗျဆိုတော့အဲ့ဓာတွေလိုတဲ့ဟာကိုကျွန်တော်တို့ကသိပြီဆိုတော့ဗျအဲ့ဓာတွေအတွက်ကိုကျွန်တော်တို့ YB တက်ဆင်ပေးနိုင်ဖို့လိုပါတယ်နော်ဗျာယူတွန်းလှန်လို့ရှိရင်ဟုတ်ပါတယ်ကျွန်တော်တို့နိုင်မှာပါအရက်ဆက်ဆုံးမလားအများဆုံးကြဆုံးမှသိကြပါတယ်ဒါအမှန်ပါပဲခေဆက်နော်အာနာလူတဲ့အထဲမှာဒီမေရောက်လိုက်လို့ကတော့အစိုးဆုံးပေါ့နော်စစ်လီရင်ခွင်းတွေဟန်ကာတွေကိုတဲ့ခြေမိုးအောင်ပါပေါ့ဗျာနော်ခြေမိုးမို့တော့ကျွန်တော်တို့ကစူးစမ်းရမှာပေါ့နော်မာလာကစီယာဘေးစ်နဲ့မဆွေးနွေးဘူးပြောတယ်တဲ့ကမ္ဘောဒီးယားကိုဇလက NLD ပါတီနဲ့တွေ့တယ်ဘလို့ချင်းနေမျိုးလဲတဲ့ကျွန်တော်အဲ့ဒီကမ္ဘောဒီးယားကိုဇလတွေ့တယ်ဆိုတဲ့အတန်ကြားတယ်နော်သတင်းသက်ကြားတယ်သို့တော်လေသူတို့တွေ့တဲ့ပုံကိုယ်တွေကဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုလားမပြုလားဆိုတာကပါတီကထုတ်ပြန်ပါလိမ့်မယ်ဗျနော်ဆိုတော့ကျွန်တော်ကဟိုပါတီကမဟုတ်ဘူးဗျကျွန်တော်ကအပြင်လူဖြစ်တဲ့ခါကျတော့သူတို့ကိုစားတော့ကျွန်တော်ပြောလို့မရဘူးဒါပေမဲ့သေချာတစ်ခုကတော့ပါတီကိုဒီလောက်တောင်ခြေမုံနေတယ်ဗျာနော်တိုက်ခိုက်နေတယ်ဖျက်ဆီးနေတယ်ဆိုတော့ပါတီကပုံကိုအများစုကတော့ဟိုတင်းဆောင်နေရတယ်တိုက်ပွဲဝင်နေကြတယ်ပေါ့ကျွန်တော်အကြမ်းပြင်းဒီလိုတော့ကျွန်တော်တင်ပြလို့ရတယ်နော်ဆိုတော့ဟိုပါတီကိုစားပြုမပြုဆိုတာကဟို CRPH နဲ့ NLD ကတရားဝင်ထုတ်ပြန်တဲ့နောက်တစ်ခုကမင်းအောင်လိုင်ကတော့သူပြောမှာပဲဗျာနော် CRPH နဲ့မဆွေးနွေးဘူးလို့ NUG နဲ့မဆွေးနွေးဘူးလို့ PDF တွေမပါဘူးလို့ပြောမှာပဲသို့တော့ကျွန်တော်ပြောမယ်ဗျာနော်AA စပြီးဖွဲ့ကစားနော် Arakan Army ပေါ့ရခိုင်တပ်မတော်စဖွဲ့ကစားစစ်ခွေးတွေညင်းတာပဲနော် AA နဲ့မဆွေးနွေးဘူးလို့အပြုတ်တိုက်မယ်လို့ဗနလာအတွင်းအပြုတ်တိုက်မယ်လို့နောက်တစ်ခါကျတော့ဟိုမြောက်ပိုင်းမဟာမိတ်အဖွဲ့မှာနော်ဆွေးနွေးပွဲတွေမှာ AA ပါလို့ရှိရင်တော့မလုပ်ဘူးပါညာပြောခဲ့တာပဲဒါပေမဲ့အခုနောက်ဆုံးနော်မြောက်ပိုင်းမဟာမိတ်တွေဆွေးနွေးပွဲသွားတဲ့အခါကျတော့စစ်ခွေးတွေက AA ကိုလိုက်ပြီးတော့ဘောမဘာကြောင့် AA ကိုဘောမလဲဆိုတော့ရှင်းလေးပဲ AA ရဲ့တိုက်ခိုက်ကိုသူတို့သိသွားပြီအဲ့တော့မြန်မာစစ်တပ်ကစစ်ခွေးတွေကတနက်ကင်ထားရင်သူတို့ကိုတနက်နဲ့ပြန်ပြစ်နိုင်ရင်သူတို့နော်သူတို့ကြောက်တဲ့ခါကျတော့အဲ့ခါကျရင်တော့သူတို့ကလိုက်ပြီးတော့ဘောမအခုပဲကျွန်တော်တို့နော်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေနော် PDF တွေမြို့ပြပျောက်ကြားတွေလက်နက်ကင်ပြီးတော့ပြန်လုပ်တဲ့ခါကျတော့သူတို့ကြောက်တယ်မကြခင်မှာလိုက်ပြီးတော့နော်ဘောမတော့ဟုတ်တယ်ဗျနော်ဒီကောင်တွေကလောလောဆယ်နော်ခေအဆက်ပေါ့ဗျာနော်ဟိုအစိုးရအဆက်လက်ဆက်ရမှာလက်နက်တွေဝယ်ထားတယ်လीနော်လက်နက်တွေဝယ်ထားတော့အထူးသဖြင့်လေမြန်တွေပေါ့ဗျာနော်အမြောက်ကြီးတွေ
ဒါတွေရှိတာရှိတဲ့အခါကျတော့သူတို့ကဒါတွေနဲ့ပြည်သူကိုတတ်တယ်ဆိုအဲ့လေမြန်နေနော်သူတို့တွေကောင်းကင်ပေါ်ပြန်တက်လို့မရအောင်ကျွန်တော်တို့ကလုပ်အောင်ဆိုတော့ဟိုနီးမျိုးမျိုးရှိတယ်ဗျနော်ဆိုတော့စဉ်းစားကြည့်အောင်ဒီလေမြန်တွေကိုကောင်းကင်ပေါ်ပြန်တက်လို့မရအောင်ဆိုတော့လေမြန်တွေကိုကျွန်တော်တို့ကဖြတ်စည်းပြနိုင်လည်းဖြစ်တယ်ဒါမှမဟုတ်လို့ရှိရင်နော်ကမ္ဘောဒီးယားမာလာကိုအာဆီယံစည်းဝေးတက်ခိုင်းရင်အာဆီယံစည်းဝေးအဲ့ဒါကျွန်တော်နောက်ပြီးပြန်ပြောမယ်နော်ဖြတ်စည်းပြနိုင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်နော်လေရင်ပြေးလန်းနေဖြတ်နိုင်လည်းဖြစ်တယ်ဒါမှမဟုတ်လို့ရှိရင်လည်းလေချောင်းထိန်သိမ်းမျောစင်နေဖြတ်စည်းပြနိုင်လည်းဖြစ်တယ်ဒါမှမဟုတ်ရင်လေရင်စီတွေမရရင်လည်းဖြစ်တယ်နောက်နီးပညာအပူပစ္စည်းတွေမရရင်လည်းဖြစ်တယ်ဒီကောင်လေးလေးမြန်မတက်နိုင်နောက်တစ်ခုကတော့သူတို့လေမြန်မောင်းတဲ့ပိုင်းလော့တွေပေါ့နော်လေရင်မှုတွေဒီကောင်လေးမရှိတော့ရင်လည်းဖြစ်တယ်အဲ့တော့ဟိုတလောကကျွန်တော်စီးရင်တွေထွက်လာတာတွေ့လိုက်ပါတယ်လေမြန်မောင်းတဲ့လေရင်မှုတွေရဲ့စီးရင်အဲ့ဒီလေရင်မှုတွေဘယ်နာနေသလဲဘယ်လိုနေသလဲနော်သူတို့ရဲ့အသိဝါနီကဘယ်မှာလဲသူတို့ရဲ့ဇာတိချက်တွေကဘယ်မှာလဲဒါကိုကျွန်တော်တို့ပြည်သူတွေအားလုံးကပြည်သူစုံတော့ပြည်သူအရေးတော်ပုံတက်သားတွေအနေနဲ့လုပ်ပြီးတော့ကျွန်တော်တို့ကရှင်းလင်းရမှာပါအဲ့လေမှုတွေရှင်းလိုက်နိုင်တော့ပြီးသွားပြီပေါ့ဗျာနော်လေမှုတွေရှင်းလိုက်နိုင်တော့ပြီးသွားပြီပေါ့နော်ဆိုတော့ဒီနေ့လေစစ်ခွေးစကန်တွေကိုသိမ့်နိုင်တယ်လို့ကြားတယ်ယနေ့သတင်းတွေသိပြီးပြီလားတဲ့ share ပဲတဲ့နေ့စဉ်များသတင်းကောက်တွေကြားနေတယ်လိုက်မမီတော့အဲ့ဒါသတင်းစုပေါင်းအဲ့လိုမျိုးအနစ်ချုပ်ကြီးစီစဉ်ထားတဲ့ website တွေရှိလို့ရှိရင်ကျွန်တော်ပြောပြပေးပါကျွန်တော် like and follow လုပ်ထားပါမယ်ကျွန်တော်လည်းပြန် share ပါနော်နောက်တစ်ခါကျတော့နေ့စဉ်အဲ့ဒီစစ်ခွေးရဲခွေးတွေသေတဲ့နော်ခွေးသေဝတ်သေတဲ့စီးရင်တွေအဲ့ဒီစီးရင်တွေရှိရင်လည်းပြောပါဗျာနော်ကျွန်တော်ကြိုပြီးတော့တင်ပြခဲ့ပါတယ်မိဘပြည်သူတွေနော်ပြန်စဉ်းစားကြည့်နေ့စဉ်ဒီကောင်တွေကခွေးသိဝတ်သိနေတယ်တိုက်တိုင်းဆုံးတက်တိုင်းပြက်ခွေးပြေဝတ်ပြေးပြီးတော့ခွေးသိဝတ်သိနေတယ်နော်ဆိုတော့နေ့စဉ်မော်ရင်ကားပွဲပေါင်း100ကျော်ကနေအခု200ကျော်ကနေ300ကျော်နောက်ပိုင်း900ကျော်အထိဖြစ်နိုင်တယ်လို့ကျွန်တော်ခန့်မှန်းတင်ပြခဲ့ပါတယ်အခုဖြစ်လာပါပြီနော်မော်ရင်ကားပွဲ900ကျော်တဲ့နေ့ရှိလာပါပြီနောက်ကိုလာပါလိမ့်မယ်နောက်ကျွန်တော်တို့ရှင်းမှာတင်ပြခဲ့တယ်နော်တက်လိုက်ပြုတ်တယ်ဆိုတာအခုတက်ရေးလိုက်ပြုတ်နေတယ်နော်ကိုကန်ဒေတာမှာကျွန်တော်ကျင်းစုတင်တယ်နော်ဟိုကိုကန်ကမာလာရှမ်းကော့ကျွေးတာတိတ်ကောင်းတယ်နော်တိတ်ကောင်းတယ်ဘလို့ကောင်းလဲဆိုတော့နေ့စဉ်ယာကနန်းစစ်ခွေးအကောင်ကြီးတွေနော်ပြုတ်နေတယ်ကျင်းနေတယ်ကိုကန်ကြီး congratulations ပါဗျာနော်တခါကရင်ဒီဒေတာမှာမနေ့ကဆိုလဲကြည့်လိုက်တရင်မှုပြုတ်တယ်နော်သူတို့ရဲ့ point ကားနဲ့နောက်ကလုံခြုံရေးကဘာလုပ်လဲနော်ကား3စီးတန်းလာတယ်တဲ့အလဲကတရင်မှုကားပေါ့ဗျာနော်တရင်မှုကားကိုနော်ဒီဘက်ကကျွန်တော်တို့ကရင်ဒီကဒေသဆိုင်ရာကောက်ွယ်တပ်ဖွဲ့တွေကနှွာထလိုက်တာထိသွားတယ်ပေါ့ဗျာအဲ့တော့ရှေ့က point ကားနဲ့နောက်ကလုံခြုံရေးကခွေးပြေးဝတ်ပြေးတာတန်းနေတာပဲနောက်ကျွန်တော်တို့မြန်မာပြည်အနောက်မြောက်ပိုင်းမှာထုံနီးတူသွားပဲနော်ကရင်ပြည်နယ်မှာလည်းအခုတက်မှမှုတွေနော်အဲ့လောက်ထိကိုထိနေပြီလာပါလိမ့်မယ်နော်သူတို့ရဲ့ဗာလဲကာဆာတာမှုတို့ဘာတို့နော်ပြည်သူကစိတ်ဝင်စားအောင်ကျွန်တော်စိတ်ဝင်စားအောင်ဒီကောင်တွေသည်အလကားတွေစိတ်သက်ရှိလို့အရေးကြီးရှိလို့ဖြစ်လာတဲ့ကောင်တွေမဟုတ်ဘူးဒီကောင်တွေရဲ့စစ်ခွေးတွေဒီလေလုံးဝကိုစိတ်သက်ရှိလို့တက်သေးဝင်တဲ့ကောင်တွေမဟုတ်ဘူးကျွန်တော်တို့ကဆက်လာကြတဲ့ကစိတ်သက်ပိုင်းဆိုင်ရာရဖို့နိုင်နေတာဗျကျွန်တော်မိဘပြည်သူတွေကိုတင်ပြချင်ပါတယ်နော်စစ်ခွေးရဲခွေးတွေကနော်ရှေ့တန်းမထွက်ရအောင်လိုက်ပြီးတော့သူတို့ရဲ့တက်မှမှုတွေကိုလိုက်ပြီးတော့ဂါတယ်နော်လိုက်ဂါပြီးတော့ရှေ့တန်းမထွက်ရအောင်စ조사နေတဲ့အချိန်မှာနော်အဲ့မှာတက်ထဲဝင်ပြီးတော့နော်ယာရုရဖို့ပဲစ조사ပြီးတော့အေဘိုဘီဘိုစီဘိုဒီဘိုတွေလုပ်နောက်ကကျတော့ယောဂရှိတယ်လို့ဟိုဟာဖြစ်တယ်လို့လုပ်ပြီးတော့ဘာဖြစ်လဲဆိုတော့ရှေ့တန်းမထွက်ရအောင်နော်ရှေ့တန်းမထွက်အောင်လုပ်ပြီးတော့စစ်ခွေးရဲခွေးတွေကနီးပေါင်းစုံသုံးပြီးတော့
Kukli kuma low bidok, Kalangajit low needed, Trema. Generate dollar 8 year county. No? A good of you might be set down by now. PDF here. Like say Lolo, touch say Lolo. No? General 20 years, 30 years, so bidok. As long as I can out, yeah. Taka. No? Lolo de Abia, who dollar is or I hear Josie's in other case I mostly, no? Pilare cinema, Galopia Lodo. Lanaka Lolozeka, Mapiti. Mapiti of Abjele or she didn't learn any of their Lugo Yueko. Yueko out of Menai Core. At all, Mema Baba, sewing Jari, generate to Yagoni. Tua Givia. Say that chinga. Mone mi quare. Gene Siloe. Tachazi. Kori Baga. I think I'm more of them. That years is should be a shield one. No? Balojale, PDF lady at the FD. To do like Wabido, Yandu, they are Yadu Lanaku, Kai Mido. Yadu of Jabia. Like what Lana Machilo, the Lodi. No, Lana Machilo. Like Wabido, Lanaku, Yaran and Lanaku, Kau Bibiana. Yadu Lana Yaran. I don't say the name, Yevoli. I don't deal say the name. Be to Yagoni, Shima. Generoga, 9 go 9 years or Tatecha, Diolo, Yabu Yar. General Nine. So, Ditola Ejiga, no? Alonesa. So, Pidu Alonesa. Yamad Bilonesa. Diana Banzo, Lumio Banzo, Bada Banzo, Alonesa. At all. Pidure Alongale. Yangonga Lake Gom, Hope Delo Subido. Twin any Lumiabo. No? Madalega, Liza, Hope Delo Subido. Twin any Lumiabo. General Bidu a young Chelsea Danga. No? Liza Tilen Nayame. Lake go Tilen Nayam. Nayo Nema Bibu. Luckily, late deep any of them a Bibu. Same a gama look, you'll be suit down you, your name a baby. Let wait. Bow in Miami. Let us do any abe. We are nine, we are. Nidinya ane nine, Nidinya. Lu ane nine, Lu a. No, Luna a. Saita a. Alo bow in I move, Lubari. That the ye jiba. General Alongam, Yamad de below. Lenny lay on. Years on Macha. Copa good dawe jubido. Pa mandali. D zero bungia, General, a mipja name of Chipper. How did all the unworthy ya? Many. A beat that name would. No? Soroga. General England solution was the yellow one in a senate. No, type very good, but you look for it. No, sip way good at a wall for it. No, so general got battle denying. No, type very nine. So sits to that wajibu. 9 more jaro. Alo. Babu. So General Shema take get the loo. Yango Myogu, Bone Jay, General Bidu Balo. Mandalego, a young nephew, General Bidu Balo. The Alone Simar, no? Alone Simar, no, Cesava. At all. Homa Bobido, Bone Jay, Limbiani, Linguini. Penny Amasini, Dale. At all. General Didari Masinida. No, the Nebia Didari Masinida, Miare. Solo Janabia, Dangu Masiri, Mobi Masiri, Mingalado Masiri. Mague Masiri. Nebido Masiri. No, Mekila Masiri. No, Pomobama Siri. So, Darego General Blue Chemomle. Chemone, Yare Nibazune, Chemone Muluba. A to the Vienna Gunaga. Linguini, Limbiani, Lamzaziri.
다리고 저너로 제목내 물로 서로 제목내 니야매 너 비두리 라비로 아짬뷰라 냐지베 제수점 저너 디니야마 비두티야 아짬뷰라 너 알리 저너 위냐잖아 서로 저너로 뼈뼈매야 레미안 소라가 아시네데 아시네 아미야래 서로 아시네데야래 카메 레임빌란 소라가 너 레임빌란 소라가 또 초보니야 너 초보니야 에이 레임빌란 거 저너로 펴나니 야야 서로 저너로 별로 펴면래 에이 레임빌란 거 너 아이 보마 저너로 자이니 진이 펴봐이래 레임빌란 거 펴봐야 나도가 자로 에이 레임빌란 보마 너 개루 뜻다루 딜로 묘하리 도와시네 에이 레임이야 뼈자 떼라이잖아 뼈자 나성비야 저너 뼈매 에이 레임빌란 보마 너 쪼에루 노아루 세이두 코에루 유옹노 쪼아두 너 칸이 나마 에이 레임이야 떼루미야 너 에이 에라리 뼈자 서로 저너로 돌아이마 너 돌아이마 근데 가르자 아침 위로 와라 시게 냥구 위로 와라 많이 시 서로 저너로 센사마 보자 너 너로 레인군이 피하면서 저너로 발로야 에이 니라리가 저너로 센사 부르래 센사 비로 로로 야래 하고 저너로 럭 베나이 가오네 너 서로 알아리고 저너 템피하잖아 서로 와비야 리 빌라니 아마가အောင်너 아마 빌라니 마 자이니 quad이ဖြစ်အောင်လုပ်မလားနော်ဒါမို့အဲ့လင်းပြေးလမ်းပေါ်မှာဂဲတွေကြောက်ဆက်လက်ခဲတွေကိုကျွန်တော်တို့ဖြန့်ထားနိုင်မလားဒါဒီလိုပဲဗျဟို idea တွေလိုက်ပြီးအရင်စဉ်းစားကြည့်ပေါ့ဗျနော်ဒါမှမဟုတ်ရင်ဗျလင်းကွင်းတဲ့ကိုနော်စိတ်တအုပ်မောင်းသွင်းမလားခွေးတုပ်မောင်းသွင်းမလားပေါ့ဗျစဉ်းစားကြည့်ဖို့ကျွန်တော်ပြောတာပါနော်ဒါကလို့ရနိုင်ခြင်းရှိမရှိဒါကလင်းကွင်းပေါ်မူတည်မယ်ကျွန်တော်လည်းမသိဒါကဒေသဆိုင်ရာပြည်သူတွေနော်အသိဆုံးပဲဒါမှမဟုတ်ဗျအဲ့ဒီဒေသမှာလင်းကွင်းမှာဗျကြွက်တွေသွားလှုပ်မလားယုံတွေသွားလှုပ်မလားသဘောပြောတာဒါတွေကဟာသမဟုတ်နော်ကျွန်တော်တို့စစ်တိုက်တဲ့နေရာမှာနီးပေါင်းစုံနဲ့လောက်ခဲ့ရတာလေကပတ်စစ်ရာဇဝင်တွေမှာရှိပါတယ်ဆိုတော့နီးပေါင်းစုံဆိုတဲ့နေရာမှာနီးပေါင်းစုံကျွန်တော်တို့စဉ်းစားဖို့လိုတယ်နောက်ဒီစစ်ပွဲကြီးတွေနိုင်ဖို့ဆိုတာကကျွန်တော်တို့ကစိတ်ရှိရှိထားပြီးတော့တိတ်ချာ plan ချပြီးတော့နော်အုံနောက်နဲ့စဉ်းစားပြီးတော့နှလုံးရည်နဲ့တက်ရတာဒီလေအများကြီးရှိတယ်ဆိုတော့စဉ်းစားကြည့်ဗျာနော်ဒီကျွန်တော်တို့ဘယ်လင်းခွင်းတွေကိုကျွန်တော်ဘာလုပ်လို့ရနောက်တစ်ခါကျတော့ဒီလင်းစီတွေနော်မြန်မာပြည်ကိုမရောက်လာအောင်ဘယ်လိုဖြတ်ဘယ်တိုင်းပြည်ကဘယ်ကုမ္ပဏီကရောင်းနေတာလဲဒါတွေကိုကျွန်တော်တို့ရအောင်ဖြတ်ဖို့လိုတယ်လင်းစီဒီမြန်မာပြည်မှာမချက်နိုင်သိကြတယ်အဲ့ဒါ definitely ဆိုတော့တို့အားကိုးရင် restaurant နဲ့တရုတ်ပေါ့နော်ကျွန်တော်တို့ဘယ်လိုနည်းနဲ့ဟန်တာမလဲပေါ့ဒါလေးလည်းစဉ်းစားဖို့လိုပါတယ်နောက်တစ်ခုကနီးပေါင်းစုံနဲ့နော်နီးပေါင်းစုံနဲ့ကူညီတဲ့နေရာမှာလက်တွေ့လုံနိုင်တဲ့အဖွဲ့တွေကိုကူညီပါလို့ကျွန်တော်တင်ပြခဲ့တယ်ဆိုတော့လက်တွေ့လုံနိုင်တဲ့အဖွဲ့တွေဆိုတာကအခုနေ့စဉ်နဲ့အမျှတော်လှန်ရေးကြီးမှာတပ်ပိတ်ပြနေတဲ့အဖွဲ့ပေါင်းများစွာရှိတယ်အဲ့တော့အရင်တော့ကတော်လှန်ရေးအစမှာနော်ကျွန်တော်တို့က NUG ပဲတည်နော်အခုတော့မဟုတ်ဘူးနော်အခုတော့မဟုတ်ဘူးအခုကဘယ်လိုလဲဆိုတော့အဖွဲ့အစည်းဘောင်းစုပေါ်လာပြီနော်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့ဘောင်းစုနော် PDF ဘောင်းစုမြို့ပြပျောက်ကြားဘောင်းစုနောက် KNU တို့ KIA တို့ဆိုတာတကယ်ကိုရီးရဲ့နောင်တော်တပ်ဖွဲ့ကြီးလောက်လာတက်သိပြအဲ့တော့ကျွန်တော်တို့ပြည်သူတွေကိုတင်ပြချင်တာကကူညီပါဆိုတဲ့နေရာမှာအရင်တော့ကျွန်တော်တို့က NUG ပဲရှိတော့ NUG ကိုပဲကူညီပါလို့ပြောရတာပေါ့နော်အခုကျွန်တော်တင်ပြချင်တာက
အားလုံးကိုကူညီပါလို့တင်ပြချင်တယ်လက်တွေ့လုပ်နေတဲ့အဖွဲတွေကိုကူညီပေးပါနော်ဘာလို့လဲဆိုတော့အရေးကြီးတာဒီတိုက်ပွဲကြီးနိုင်သွားဘူးဒီတော်လှန်ရေးကြီးနိုင်သွားဘူးဘလို့နီးနဲ့တိုက်နော်ကိုနိုင်ဖို့အရေးကြီးတယ်ဘဒုကိုလူဘဒုကိုကူဒီတော်လှန်ရေးကြီးနိုင်ဖို့အရေးကြီးတယ်ဒါကြောင့်မလို့နော်ကျွန်တော်အနေနဲ့တင်ပြချင်ပါတယ်အဖွဲ့အစည်းပေါင်းစုံကူပါနော်အဖွဲ့တိုင်းဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေနော်ကျွန်တော်တို့စကိုင်းဘက်ချင်းဘက်နော်အဲ့ဘက်တွေဆိုလို့ရှိရင်လည်းကြည့်ပါဗျနော်လေရင်ပြစ်လက်နက်တွေလိုတယ်ဗျကရင်နီဘက်လေရင်ပြစ်လက်နက်လိုတာပဲနော်ကျွန်တော်တို့ရန်ကုန်မန္တလေးမှာအောင်မလိုဘူးလားလိုတာပေါ့နော်လိုတာပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့တက်ဆင်ပေးနိုင်မယ်ဆိုရင်ကျွန်တော်တို့ရန်ကုန်မန္တလေးဗျာဒေသတွေပါကျွန်တော်တို့ကလက်နက်ကိုအဲ့ဒီပခုံးထမ်းလေရင်ပြစ်လက်နက်ရှိရန်ကုန်မြို့ကနော်မန္တလေးမြို့ကမကွေးကတောင်ငူကလေရင်တွေပြန်တက်လို့မရအောင်လုပ်ပေးလို့ရကျွန်တော်တို့မြန်မာပြည်အနက်မှာသင်္นานစင်ပြီးသားတော်လိုင်းသူရဲကောင်းတွေအများကြီးပဲလက်နက်မရှိသေးလို့အနေထားတရရနော်အနေထားတရရအရက်သားအသွင်နဲ့ကိုရောင်ဖြောက်ဆိုလေးစီတွေကိုတဲ့နော်ဒန်ကိုကသီလဝါကနေစစ်ကောင်စီအတွက်စလုံးကနေဝယ်ပေးနေတယ်ကြားပါတယ်တဲ့နော်ဆိုတော့ဒန်ကိုတို့သီလဝါပေါ့နော်သီလဝါဆိုစိတ်ကမ်းပေါ့နော်အဲ့ကုမ္ပဏီတွေနော်ဒန်ကိုကုမ္ပဏီတို့ဒါပညာပေးရမှာပေါ့စင်ကာပူကတော့နော်ဒါစင်ကာပူနေညီကိုမောင်နှမတွေနဲ့ကျွန်တော်တို့ဒီအဖွဲ့အစည်းတွေပေါ့ NUG ကဗျာအဓိကလုပ်တင်တာကဒီနိုင်ငံတကာ pressure နဲ့နိုင်ငံတကာအကူအညီအောင်အဓိကလုပ်တင်တယ်ဒါကျွန်တော်မြင်တာစစ်တိုက်တဲ့အပိုင်းကိုနော်ငွေချစ်ထောက်ပံ့တဲ့အပိုင်းတော့လုပ်တင်တယ်ဒါပေမဲ့ကိုယ်တိုင်ဦးစီးတာကြတော့တိုင်းသားလက်နက်ကိုင်ဖွဲ့တွေရှိတယ်ဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေရှိတယ်သူတို့ကဦးစီးလိုက်တယ်ကျွန်တော်အဲ့လိုပဲပုံပွင့်လည်းမြင်တယ်ဘာလို့ဆိုတော့စစ်တိုက်တယ်ဆိုတာကကျွန်တော်တို့ကမြေပြင်အနေထားနဲ့လောက်ရတာဆိုတော့မြေပြင်မှာလက်တွေ့လောက်တဲ့အပိုင်းတွေကအဲ့ဒီခေါင်းဆောင်တွေကသူတို့ပိုသိတယ်ဒါကျွန်တော်အမြင်ပြောတာအဲ့တော့ခုနကဗျာဒန်ကိုကစင်ကာပူကဘာလို့ဝယ်လို့ရမလဲဒါမျိုးတွေကကြတော့ NUG ကဒါကနိုင်ငံတကာပေါ့ဆက်ဆံရေးပေါ့နော်အဲ့ဒါကြီးလည်းရှိတဲ့အခါကျတော့အစိုးရတရက်ဆိုတဲ့အခါကျတော့ဒါလုတ်ပေးလို့ရတယ်လုတ်တိုင်သင့်ဒါကျွန်တော်အဲ့လိုပဲပုံပွင့်လည်းမြင်တယ်နော်နောက်တစ်ခုကကျွန်တော်တို့ကဒီနိုင်ငံတကာဆက်ဆံရေးပဲဖြစ်ဖြစ်နိုင်ငံတကာ level ပဲဖြစ်ဖြစ်ကိုကခံစစ်နဲ့သွားနေလို့မရဘူးကိုက tight sit ပြ offensive နဲ့သွားနော် champ offensive ပေါ့နောက်တစ်ခါကြောက်လဲဗာလဲဆိုကိုက challenge လုပ်ရမယ်နိုင်ငံတကာကိုလည်း challenge လုပ်နိုင်ရမယ်နော်နိုင်ငံတကာအားနာစရာမလိုကြောက်စရာမလို challenge လုပ်နိုင်ရမယ်အဲ့ဒီနည်းနဲ့သွားရမယ်ဗျနော်ဆိုတော့နိုင်ငံတကာကိုဆက်ဆံတဲ့နေရာမှာနော်ကျွန်တော်တို့မြန်မာ mindset ကိုခဏချန်လာကြလားနိုင်ငံတကာလို့ဆက်ဆံနိုင်ငံတကာကအားနာလို့မရဘူးကြောက်လို့မရဘူးအဲ့နိုင်ငံတကာပဲအဲ့တော့ဗျာအခုကျွန်တော်တို့နော်၄ကစ်ကောနော်၄ကစ်ကောဘုံကျဲတယ်ဘုံကျဲတော့နိုင်ငံတကာကနော်အခုတန်ယုံနေပေါ့တန်ယုံတွေကဒီနေ့ statement ကျွန်တော်တွေ့ပါနော်စိတ်ပူတယ်စိုးရင်တွေ့တယ်ဒါကအဲ့လောက်နေတော့မရဘူးဆိုတော့ကျွန်တော်လည်းသိတယ်ဆိုတော့ဒီနေရာမှာနှစ်ပိုင်းပြကျွန်တော်တင်ပြတယ်ဆိုတော့နိုင်ငံတကာဆိုတာကတကယ်ကိုအလွန်ကြီးမားတဲ့ bureaucracy ရန်နေရိုက်လို့သာမြင်ထားလိုက်ဆိုတော့သူတို့ကတခုလုပ်မယ်ဆိုရင်ကြာသလိုအစစ်စစ်ကျုံးဒီစနစ်များတယ်ဆိုတော့ပထမအဆင့်မှာနော်သူတို့ကအဲ့လိုမျိုးစာထုတ်တာလေးနေလုပ်တယ်ပေါ့နော်စိုးရင်လည်းစိတ်ပူတယ်နော်ဘာလုပ်မယ်ညာလုပ်မယ်ပေါ့စကလုံးတွေဒါမဲ့အဲ့စကလုံးတွေမှာအားမရှိဘူးလားဆိုတော့ရှိတဲ့လောက်ရှိတယ်အဲ့ဒါအမှန်ပဲလို့ဆိုရင်ပြီးတော့နောက်ပိုင်းကြလို့ရှိရင်တို့တော့ warning နေလာလိမ့်မယ်ဆိုတော့ assistant သွားတော့နော်အဲ့ဒါပြီးလက်တွေ့ action တွေမလာဘူးလားဆိုတာလာလို့ရတယ်လာလိမ့်ဒါပေမဲ့တို့က pick the box ဆိုတဲ့ assistant ကိုလုပ်တဲ့နီးစနစ်ကအနောက်တိုင်းကပညာရေးကနေစပြီးတော့တို့ရဲ့ဝန်ထမ်းလောကမှာနော်နိုင်ငံတကာ level mechanism တစ်ခုလုံးမှာဒါကတော့နေသားကြအဲ့လိုနေသားကြနေပြီဖြစ်တဲ့တော့နိုင်ငံတကာအဲ့လိုပဲသွားမှာနော်ဒါနိုင်ငံတကာရဲ့အနေအထားကိုကျွန်တော်တင်ပြကျွန်တော်ဒီဥရောပကို
နှစ်ပေါင်း20ကျော်လောက်ရှိပြီပေါ့နော်ရောက်လာတဲ့အခါမှာကျွန်တော်တို့လေ့လာတွေ့ရှိရတာကျွန်တော်ဝေမျှဆိုတော့နိုင်ငံတကာအဲ့လိုပဲတော့အဲ့လိုစိုးရင်နေဆိုတော့စိတ်မပြတ်သွားနဲ့အဲ့ဒီမှာအားပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကနော်တချို့တွေပေါ့အားမလို့အားမရနဲ့ဟိုသွားဆေးတယ်နော်သွားပြီးတော့ဝေဖန်တယ်ပေါ့ဆိုတော့ကျွန်တော်အနေနဲ့ဗျာဟိုစကလုံးတိတ်ကြကြနေတော့ဆဲတာတော့ကျွန်တော်အားမပေးလို့ပါဘူးဒါပေမဲ့စကလုံးပြင်းထက်တဲ့အနေနဲ့တော့ပြောတာကိုတော့အားပေးတယ်နော်နောက်ဆုံးဗျာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကများများပြောနိုင်ဘူးလို့အဲ့တော့အာနာပါတယ်သွားမပြောကြပါနဲ့ဆိုပြီးတော့ကျွန်တော်မတားဘူးအဲ့တားတဲ့ထဲမှာကျွန်တော်မပါဘူးဘယ်တန်ရုံးကပြောလို့နော်ကိုမြန်မာပြည်သူတွေကမင်းတို့စိုးရိမ်နေုံပဲငါတို့ပြည်သူတွေသေတော့မယ်ဆိုပြီးတော့သွားပြီးတော့အားမလို့အားမရနဲ့သွားပြောတာဒီကောင်းသောအပေါင်းလက္ခဏာလုပ်ရဖြစ်တယ်မြန်မာလိုပြောပြောအင်္ဂလိပ်လိုပြောပြောရတယ်မြန်မာလိုပြောရင်တော့ Unicode နဲ့ရေးပါနော် auto translate တွေရှိတဲ့အတွက်သူတို့ကအနည်းဆက်ဆုံးနားလေနော်အင်္ဂလိပ်လိုရေးနိုင်တော့ကောင်းတယ်နော်အင်္ဂလိပ်လိုရေးနိုင်တော့ကောင်းတယ်အဲ့တော့သွားပြီးတော့ကိုကသွားပြောပါပြည်သူတွေသွားရေးပါဒါကိုလက်ခံတယ်ကုလသမဂ္ဂဖြစ်ဖြစ်နော်နောက်တစ်ခါကျတော့တန်ရုံးနေဖြစ်ဖြစ်လက်ခံတယ်အဲ့ဒီမှာအားပါတယ်နော်အားပါတယ်စီကိစ္စကမြတ်တာမွန်လဲပါတယ်တဲ့ဟုတ်ပြီဗျအဲ့ဒီကုမ္ပဏီတွေနဲ့အဲ့စေရေးတွေပေါ့နော်နိုင်ငံတကာရဲ့ဒါကျွန်တော်တို့ sanction list ထဲမှာပါသလားနောက်တစ်ခါကျွန်တော်တို့ပြည်သူတွေကဘလို့အရေးယူလို့ရမလဲဆိုတော့ကျွန်တော်တို့လုပ်မယ်ဆိုတော့ဒန်ကိုနဲ့ဟိုမြတ်တာမွန်လားဗျဒီကောင်းနေအဲ့ဒီ site CE site ကုမ္ပဏီနာမည်ကအဲ့ဒါတွေကိုကျွန်တော်တို့ရိုးပြပြောက်ကြားတွေကပညာပေးမယ်နော်ပညာပေးမယ်ဒီကောင်းနေရန်သူကိုအားပေးတဲ့အတွက်ဒီကောင်းဒီရန်သူနော်ရန်သူနဲ့ပူးပေါင်းဆောင်ရွက်ရင်ရန်သူဆိုတဲ့အခါကျတော့ရန်သူကိုကျွန်တော်တို့ကရန်သူလိုပဲလုပ်ရမှာပါဆိုတော့ကနော်ခုနကကျွန်တော်တို့ဒီနိုင်ငံတကာ level ပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ပြောတာတွေကိုကျွန်တော်တို့လက်ခံပါတယ်လက်ခံတဲ့အတွက်ဒါပြောဖို့လိုတယ်နော်အာနာစရာမလိုဘူးကြောက်စရာမလိုဘူးဒါပေမဲ့အကျိုးကြောင့်လည်းပြောနိုင်တော့ကောင်းတယ်အဲ့ဒီမှာအားပါအဲ့ဒါတပိုင်းဆိုတော့အဲ့ဒါတွေကဘာဖြစ်လာမလဲဆိုတော့ပြည်သူတွေကဒီမှာဒီလောက်ကိုပြောနေပြီဆိုပြီးတော့သူတို့နိုင်ငံအစိုးရတွေနော်အစိုးရတွေသူတို့ကပြန်ပြီးတော့တင်ပြနော်ဟိုကျွန်တော်တို့မြန်မာစကားမှာရှိတယ်မလားဘာလဲငိုတတ်တဲ့ကလေးကဘာလုပ်ရလဲမုတ်စားရတယ်ဆိုတာနော်ဆိုတော့နိုင်ငံတကာ level မှာဆိုရင်ငိုပြအမှန်ပဲမငိုပြရင်မရဘူးနောက်တစ်ချက်နိုင်ငံတကာနဲ့ကျွန်တော်တို့အရေးကြီးတဲ့စကားတွေပြောမယ်နော်ပြည်သူတွေအားလုံး lobby လုပ်တဲ့လူပဲဖြစ်ဖြစ်နော်ပြည်သူပဲဖြစ်ဖြစ် campaigner ပဲဖြစ်ဖြစ်ဒါမှမဟုတ်အရက်သားပြည်သူပဲဖြစ်ဖြစ်ကျွန်တော်တို့အရှိတိုင်းကမြန်မာတွေပေါ့ကျွန်တော်စကားပြောရင်ရီပြုံးပြီးပြောလို့ရှိတယ်နော်ကြေကွဲနေရင်တော့မှရီပြလို့ရှိတယ်ပြုံးတယ်ဒါကျွန်တော်တို့ရဲ့ culture ဒါဒီပေါ်မှာကျွန်တော်ဂုဏ်ယူတယ်တိုးတော့အနောက်တိုင်းနဲ့ပြောရင်ဖြစ်ဖြစ်အနောက်တိုင်းမီဒီယာနဲ့စကားပြောရင်ဖြစ်ဖြစ်တန်မတ်တွေနဲ့ပြောရင်ဖြစ်ဖြစ်လုံးဝမရှိပါနဲ့မပြောမပြုံးပြပါနဲ့ဒေါသထွက်လို့ရတယ်ငိုလို့ရတယ်ဒါလေးကိုလည်းကျွန်တော်တင်ပြချင်တယ်နော်အော်ပြူမာလဲပါတယ်တဲ့နော်โอเคဗျဟုတ်ပြီဒန်ကိုပူမာနော်ဗမာလိုပဲကျွန်တော်ပြောပူမာမြတ်မြတ်တာပေါ့နော်ဟုတ်ပြီဗျဒီကောင်းလေးဟုတ်ပြီဒီကောင်းလေးနော်စီရအောင်ဒီကောင်းလေးကလုပ်ပေးနေတယ်ဆိုတော့ဒီကောင်းလေးကိုကျွန်တော်တို့ကအပြစ်ပေးရမှာပေါ့ဒါကျွန်တော်တို့ရဲ့စီရေး target တွေပဲလीနော်ဘာကြောင့်လဲဆိုတော့ရန်သူလေးအမြန်လေးမောင်းလို့ရအောင်စီတွေထောက်ပံ့နေဆိုတာဒါရန်သူနဲ့သားတွေပဲအဲ့တော့ဒန်ကိုတို့မြတ်မြတ်တာမွန်တို့ဟုတ်လားကျွန်တော်ပြောတာမှန်လားဗျမြတ်မြတ်တာမွန်ဖလားကုမ္ပဏီနာမည်ကနောက်ကကျွန်တော်ပူမာလာပြူမာလာနော် PU အမဆိုပူမာပါနော်အဲ့ဒီကုမ္ပဏီတို့တို့ရဲ့ရုံးချုပ်တွေဘယ်မှာရှိလဲဗျနော်တို့ရဲ့ကုမ္ပဏီရုံးချုပ်တွေနော်တို့ရဲ့ကုမ္ပဏီတွေနော်တို့စည်ရင်းတွေဒါတွေကိုကျွန်တော်တို့ကနော်ဆုံးမရမယ်နော်အပြစ်ပေးရမယ်ဒါသည်ဒန်ကိုမြတ်မြတ်တမွန်ပြီးမှအဲ့ဒီအရာတွေအကုန်လုံးပြီးကျွန်တော်တို့ရန်သူတက်ကတ်တွေဖြစ်ပါတယ်เนาะဒါလေးကိုကျွန်တော်တင်ပြတယ်ဆိုတော့ကျွန်တော်စစ်ပွဲကိုတိုက်တဲ့နေရာပဲကျွန်တော်တို့ကဟိုတခါလေကြားလို့ရှိရင်ဗျာကိုယ့်ရဲ့အနီးနားမှာရှိတဲ့ပေါ့ပပလေးတွေပဲလို့ထင်စရာရှိတယ်ဒါပေမဲ့ဟိုတော်တော်လေးကို challenge ဖြစ်စေရန်သူကိုเนาะနီလန်ပေါင်းစုတခါကျမဖြစ်နိုင်ဘူးဆိုတဲ့ဟာတွေကိုเนาะမဖြစ်နိုင်ဘူးဆိုတဲ့ဟာမျိုးကိုဖြစ်အောင်လုပ်လို့ရတယ်เนาะ
So, Tanang and Lopala, Hobby, no? Tanang and Lopala, alone in a council, no? So, the judgment, no? Araga, Tolaya, the two we poor Billy. Tolaya to put we poor Lally, no? To know with Tim Judge. So, all of them are Gigi, no? Gigi. Araga, General, who society never sang, eh? No? General, individual, but the Ujan sang the law. General, the society, the colonial sang. The Ujema, General, Koye, say that lady, come, Pare, no? Solo Janabia, Janoga, Macau, Yamabu, General Techo, or Miam Yetamo, Hogabia, Jesuba, Miam Yetamo, Hobby, Miam Yetamo, ye, Dango, ye, Buma, not Hobby. No, Yadu Sequeri, Limiani, no? See young the being the community. No, Bidure, Janadian, if you are dealing in Yabare, Miam Yetamo, Dango, Buma. No, I sign him, see Mateva, not the Bimaba. Now, Eddie, Toroye, community, not to the bay. By Senebo, Toro di Generoye, Jimadiba, Yanduriba, General Chemomo Lubare, Pejabare, Yamyamon, Dango, Buma, Sequeri, Bobby to the Valley. Women may ma Singapore young be see person, pay women. The king on some of that, general the king on some with young court, no? The king on some Saint Comudi, Naji and Saint Gaya, no? General like Juba Muka Lama. The king on some Lubia, General Biobam. General the Tagadubo, no? John the baby, no, she, the king looks Yamudi, she, no? Not a general Sipina, Tene, Yabo Doji, Loshamudi, she, now Lula Juba Mudi, she, no? The king on some pure Chima. Dangoa Ucheka, Yamita Monga, women, Hobby Jesuba. Not the king on Sanu, not General Biobam. That's the John Boaga, Lunga Lady, not Chate Lady. Not say Joe Libo, no? I love Winja Libo. So I say, Ma, the King Sanu, that's the John Boama. I say, Ma, senior Gong di Shi, no? Gong Yi Shi, so I must say, General Mammy the Love, Dr. Bamoru, no? Hello, you walk. The King Bad down, that's senior Gong Yi Shi, no? Naga Jaro, pay Bushay, look Shamuri, look at it. Uba Peru, no? Uburu, Uba Shano, no? Ararishi, no? Soroga, Tororiga, Hoga Chisba, no? Tororiga, the King Lataka, the King Lungelishi. Eltima, the King and Yamadu Luma Badi. So don't Nebam Yazwa, Piatam Bidoma. The king on some Yorechima, you might be Lupa, no? So the king on Sunday, no, senior Jaragu, no, Mamia, who today says up Yam, Dr. Bamo, yeah? Today says, so Dr. Bamo, no, General, the name will look at him, a Gizo me, no, the nature alma, a Gizo me look at him. The king on Sanga got away with Jibo, and other books and you will she get. Not a Jaro. The Galo Uso Surasile, Uso, no? The Galo Apodi, Galosia Sandoye, a Yirobu, Tarechima, no? Galoni Bagan, your city like hair blue. Galoso to be a chitty, but I'll get Ule Sarema, no? So, senior is she. Tavame, the King on Sando Josa Chimale, Lunga Lydia, Sisset Josa Bidoma, Chilaba. So, Dilomia, the King on Sando, so that Chain Galata Cook. You get. The Lula Juba Musure, Tola Yegia. We talk be like Nepamia, say you bear come up. The king of Sampilla. No? Okay, not the king of Sampilla. 8 ma. The king of Sampilla is a guy who be doing that on me. Pumaga Lindsay, Dunagama, the Diluama time, to be when Yamyatamuga. Hope Jesuba, no? Dango, if you may, Yamyata Moye. I don't see the woman. Jalapuna, the cow, Biancawa, eh? DJ Malay. You might be longer, no? Susina in a council. Tola Ega, Yiro,
သူ့ဘာသူမွေးထုတ်ပြီးလိမ့်မယ်မွေးထုတ်ပြီးမယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကိုနော်ပါဝင်ပတ်သက်နေတဲ့အရောက်ချင်းစီတိုင်းကကျွန်တော်တို့သဘောထားကြည့်ဖို့လိုတယ်တိုင်းပြည်အရေးကိုရှေ့တန်းတင်ဖို့လိုတယ်ဒီနေရာမှာကျွန်တော်ဥပဒေဟိုပါပေါ့ဥပမာလေးနှစ်ခုနဲ့တင်ပြချင်ပထမဥပမာကမြန်မာပြည်ဥပမာဆိုတော့မြန်မာပြည်ဥပမာဆိုရင်ကျွန်တော်တို့ဒီလွတ်လပ်ရေးကြိုးပမ်းမှုနော်တကယ်လွတ်လပ်ရေးရကန်ဒီအပိုင်းတွေပေါ့တခင်အောင်ဆန်းကနော်အရေးချင်းရှိတယ်ဆိုတာကိုသိတယ်နော်ဆိုတဲ့အခါကျတော့အဲ့ဒီအချိန်မှာတခင်အောင်ဆန်းတဲ့စီနီယာကြတဲ့ခေါင်းဆောင်ကြီးတွေရှိတယ်နော်ဥပမာဆိုတခင်အောင်ဆန်းရဲ့အကိုအရင်ဥပဝဲနော်အသက်ကြီးတယ်ဘာဖြစ်ဖြစ်နော်ဒီတော့ဥပချိုတို့တခင်မြတို့နော်ခေါင်းဆောင်ကြီးတွေရှိတယ်တော့ဒီပုဂ္ဂိုလ်ကြီးတွေနော်နောက်ကြသခင်ကိုတော်မိုင်းတို့နော်ဒီပုဂ္ဂိုလ်ကြီးတွေကသခင်အောင်ဆန်းကိုပခုံးထမ်းတင်ပြီးတာဒါဒီမြန်မာပြည်အတွက်ကံကောင်းခြင်းလက်ဆောင်ပဲဒါကြောင့်မလို့သခင်အောင်ဆန်းဆိုတော့ပေါ်ထွက်လာပြီးတော့မြန်မာပြည်လွတ်လပ်ရေးရအောင်လုပ်ပေးနိုင်ခဲ့တယ်နောက်ကျွန်တော်တို့1988နော်နောက်ပိုင်းပေါ့နော်ဆိုတော့အမေတော်အောင်ဆန်းစုကြည်ပေါ်လာတယ်အဲ့ဒီမတိုင်ခင်မှာလူသိများထင်ရှားတဲ့ခေါင်းဆောင်ကြီးတွေရှိတယ်နော်ဘဘဦးတင်ဦးနာမည်ကြီးပြီးသားလူသိပြီးသားခေါင်းဆောင်ကြီးတက်ကောအရက်ဖက်ကောလေးစားတဲ့ခေါင်းဆောင်ကြီးရှိတယ်ဘဘဦးဝင်းတင်ရှိတယ်ဒီဘဘဦးဝင်းတင်တို့ဘဘဦးတင်ဦးတို့ကပခုံးထမ်းတင်ပေးတယ်လို့ပဲကျွန်တော်တင်စားခြင်းမြန်မာပြည်နိုင်ငံရေးမှာအသက်အရွယ်ရောက်ကောဝါရကောကြီးတယ်တော့ဒေါအောင်ဆန်းစုကြည်မှာအရေးချင်းရှိတယ်ဆိုတာကိုမြင်တဲ့ဒီခေါင်းဆောင်ကြီးတွေကပခုံးထမ်းပြီးတော့တင်ပေးခဲ့တယ်ဆိုတော့အခုຫນွေဦးတော်လိုင်းရေးမှာလေနော်ကျွန်တော်သခင်အောင်ဆန်းတို့ခေအမေတော်အောင်ဆန်းစုကြည်တို့ခေနော်ဒါတွေကိုနော်ဒါတွေကိုတိတိကျကျလေးပြောပြပြပါမက်ခင်စိုးຫນွေရေးအဲ့ဒါဘာကိုသိကျင်တာကျွန်တော်ပြန်ပြောပြပါနော်ဆိုတော့အခုလက်ရှိပေါ့ဗျာနော်ဒီຫນွေဦးတော်လိုင်းရေးကာလမှာမြန်မာတပြည်လုံးကိုစုစည်းနိုင်တဲ့ခေါင်းဆောင်ဆိုတာတော်လိုင်းရေးကြီးကနေတိုက်ပွဲကနေပေါ်လာမှာပါပဲနော်သူ့ဘာသူဖြစ်သွားပါလိမ့်မယ်ဆိုတော့သူရဲကောင်းဖြစ်ဖြစ်ခေါင်းဆောင်ဖြစ်ဖြစ်နော်ကျွန်တော်တို့ကဟိုအမွေပေးလို့မရဘူးနော် training ပေးလို့မရဘူးသူ့ဘာသူတော်လိုင်းရေးကမွေးဖွားလာနောက်တစ်ခုကျွန်တော်ရှင်းမတင်ပြခဲ့သလိုကျွန်တော်တို့ဒီနော်ကိုဂျိုးထက်နော်ကိုဂျိုးဆိုတာမိမိနေရာရရေးနော်မိမိနာမည်ကြီးမိမိ credit ရရေးနော်အဲ့ဒါထက်တိုင်းပြည်လူမျိုးနော်ဒီပြည်သူတွေကောင်းစားရေးစစ်အာဏာရှင်လောက်ကလွတ်မြောက်ရေးဆိုတဲ့ဥတီချက်ကိုပဲတကယ်ကိုဦးစားပေးပြီးတော့နော်တကယ်လုံနိုင်မဲ့လူတွေနော်တကယ်လုံနိုင်မဲ့လူတွေသူ့ဘာသူပေါ်လာလို့ရှိရင်သူတို့ကိုတကယ်ကိုနေရာပြန်ပေးပြီးတော့လုပ်ပေးနိုင်ဖို့လိုတယ်သေချာတာတခုကတော့နော်တော်လန်ရေးကြီးမှာအဲ့လိုလူတွေမွေးဖွားလာတယ်အဲ့ဒါအမှန်ပဲနော်ကြည့်လိုက်ကျွန်တော်တို့လွတ်လပ်ရေးကြိုးပမ်းမှုကာလမှာကြည့်လိုက်88နောက်ပိုင်းမှာကြည့်လိုက်အခုဖြစ်လာနိုင်မယ်ဆိုတော့ကျွန်တော်ကခုနကလို့ပေါ့တော်လန်ရေးကြီးဆိုတာပြည်သူရဲ့ပါဝင်မှုအားလုံးပါဝင်မှုနဲ့ဒီဘက်ကဥဆောင်နိုင်မဲ့ကလည်းတကယ်ကိုကောင်းကောင်းဥဆောင်နိုင်ဖို့လိုတယ်နော်တကယ်ကိုလူတွေကိုဥဆောင်မှုပေးနိုင်ဖို့လိုတယ်ဒါကတိတ်အရေးကြီးတယ်နော်ကိုလုပ်နေတဲ့အလုပ်ကိုသိဖို့လိုသလိုကိုဘာလုပ်ဖို့လိုတယ်လဲဆိုတာလည်းသိဖို့လိုတယ်ပြည်သူတွေရဲ့အနေအထားကိုလည်းသိဖို့လိုတယ်ဒါကိုလက်ရှိတော်လှန်ရေးမှာပါဝင်နေတဲ့ပတ်သက်နေတဲ့ပုံကိုယ်တွေအားလုံးကဒါကိုကျွန်တော်တို့ကလက်ခံပြီးတော့ဖြစ်ပေါ်ပြောင်းလဲလာတဲ့အနေအထားတိုင်းမှာနော်အကုန်လုံးတော်လှန်ရေးမှာပါဝင်တဲ့ခေါင်းဆောင်တွေပေါ့ဒါကိုမြင်အောင်ကြည့်ဖို့လိုတယ်ရှစ်ကိုဆက်ပြီးတော့ပြောင်းလဲပြီးတော့တိုးတက်အောင်လုပ်နိုင်ဖို့လိုတယ်နောက်တစ်ခုကျွန်တော်ရှင်းမှာတင်ပြခဲ့တယ်နော်ဆိုတော့
တရုတ်ပြည်အကြောင်းကျွန်တော်ပြောမယ်တရုတ်ကကွန်မြူနစ်ဝါဒနော်အဲ့ဒါကိုကျွန်တော်ပြောမှာမဟုတ်ဘူးဆိုလိုချင်တာကတရုတ်ပြည်မှာမော်စီတိုအာဏာရတဲ့အချိန်နော်လုံးဝကိုနေဝင်းတဲ့ကိုသူကစိုးတယ်နော်တမ်းပေါင်းများစွာတတ်နော်တကယ်ကိုယဉ်ကျေးမှုတော်လှန်ရေးဆိုတာလုပ်ပြီးတော့ဘာသာတွေကိုလည်းသူတို့ဖျက်ဆီးတာနော်မော်စီတိုလို့တရုတ်ပြည်မှာဗုဒ္ဓဘာသာကွယ်ပြောက်ခဲ့ရတယ်နော်ပညာတတ်တွေကွယ်ပြောက်ခဲ့ရတယ်ပတ်စံချမ်းသာတယ်ဆိုရင်အကုန်သိမ့်နေပညာတတ်တွေအကုန်လုံးကိုလဲသွားထုံခိုင်းတယ်ကတိုးမြင်တာနဲ့လဲသွားထုံခိုင်းတယ်နော်သူတို့မှာနော်သူတို့ red tour ဆိုတာရှိတယ်နော်လူငယ်ညီပေါ့ဗျာနော်မော်စီတိုရဲ့လက်ကင်တို့အဖွဲ့တွေရှိတယ်အဲ့ဒီမော်စီတိုမိမအပါဝင်9ဦးကော်မတီဆိုတာလည်းရှိတယ်သူတို့ကတော်တော်ဆိုးတာအဲ့ဒီသူ့ရဲ့ဝါဒတစ်ခုကိုဖတ်တွေ့ထားပြီးတော့ကွန်မြူနစ်ဝါဒအဲ့ဒီပေါ်မှာဖတ်တွေ့ထားပြီးတော့အဲ့ဒီဝါဒကိုအသက်ပေးပြီးချစ်တဲ့မော်စီတုံးကြောင့်အဲ့ဒီဝါဒကိုစိတ်ကူးရင်ရွတ်သွစွာယုံကြည်တဲ့မော်စီတုံးနဲ့မော်စီတုံးရဲ့လက်မညွတ်နောက်ကလူသက်သမားတွေကြောင့်တရုတ်ပြည်မှာလူသန်းပေါင်းများစွာအသက်ခံရတယ်လို့လူသန်းပေါင်းများစွာအငတ်ဘေးနဲ့ကြုံရတယ်ဒါကြောင့်မလို့တရုတ်ပြည်ကနေပြီးတော့မော်စီတုံးလက်ထက်မှာနော်1980ပြည့်လွတ်ဝင်းကျင်လောက်ပေါ့မြန်မာပြည်တဲကိုခိုးဝင်လာတဲ့တရုတ်တိုင်းရင်းသားတွေအများကြီးရှိတယ်မော်စီတုံးရဲ့တပ်ဖြတ်ဖိနှိပ်မှုကိုနော်အဲ့ဒါကိုထွက်ပြေးလာတဲ့ဟာအများကြီးရှိတယ်တချို့ຫນွယ်ဘွားတွေဆိုရင်အခုမြန်မာပြည်ထဲမှာပဲတကယ်ကိုအခြေကျပြီးတော့အများကြီးပဲနော်ရှိတယ်ကျွန်တော်ဆိုလိုချင်တာကမော်စီတုံးဘလောက်စိုးခဲ့တယ်ပြီးတော့နော်ပြီးတော့ဘာဖြစ်တယ်လဲသူ့ဘေးနားမှာခေါင်းဆောင်တွေရှိတယ်အဲ့မော်စီတုံးဆိုကွန်မြူနစ်ခေါင်းဆောင်ကြီးကလုံးဝကိုအာဏာရှင်အဓိပတိအထွတ်တိုက်ကြီးဆိုတော့သူ့ဘေးနားမှာဝင်းရံနေတဲ့ချူအင်လိုင်းလို့ပါတော့သူခေတ်ကမပြောရဘူးအမခံရဘူးကြောက်အဲ့ဒီအချိန်မှာကျွန်တော်ပြောချင်တဲ့အဓိက point ကလာပြီနော်လာပြီဒိန်ဆောင်ဖိန်ဆိုတဲ့လူငယ်လေးရှိတယ်အရက်ပူပူသေးသေးလေးနော်ပြုတ်နဲ့ဒိန်ဆောင်ဖိန်ဆိုတဲ့လူငယ်လေးရှိတယ်ဒီလူငယ်လေးကတိုးတက်တဲ့အတွေးခေါ်ရှိတယ်အမြင်ရှိတယ်နော်အတွေးခေါ်ရှိတယ်ဆိုတော့ဒိန်ဆောင်ဖိန်ကမတူကွဲပြားတဲ့ယုံကြည်မှုတွေနဲ့ပြုတ်ပြပြောင်းလဲရေးကိုလိုလားတယ်ဆိုတာကိုရိတ်စားမိတဲ့မော်စီတုံးကိုအားပေးထောက်ခံတဲ့ပုံကိုယ်တွေကဒိန်ဆောင်ဖိန်ကိုတတ်ဖို့အမိန့်ပေးတယ်အဲ့ဒီဒိန်ဆောင်ဖိန်ကိုအဲ့လိုမျိုးလုပ်ပြီးအမိန့်ပေးတော့မယ်ဆိုတာသိတဲ့ခုနကမော်စီတုံးနာမှာရှိတဲ့နော်ပြည်သူကိုချစ်တော်လဲမော်စီတုံးကိုအာမခံရဲတဲ့ချူအင်လိုင်းတို့လို့နော်နောက်တဲ့ချို့ခေါင်းဆောင်တွေရှိသေးတယ်တရုတ်ခေါင်းဆောင်ကြီးတွေကဘာလုပ်လဲဆိုတော့ဒိန်ဆောင်ဖိန်ကိုတတ်ခိုင်းတဲ့အချိန်မှာအမြန်ဖွက်ပြီးတော့ဟိုးနေစွန်နေပြားကိုပို့လိုက်တယ်ဖွက်ထားပေးလိုက်တယ်နော်မော်စီတုံးလက်ထက်မှာဘလောက်ဆိုးလဲအရန်ဆိုးတာနော်ပြည်သူတွေကိုတတ်တာဆိုတာနော်နောက်ကကြတော့ရင်ကျဲမှုတော်လှန်ရေးဆိုပြီးတော့ဗုဒ္ဓကျမ်းဂန်တွေကိုရှိသမျှရှေးဟောင်းတွေရောပစ္စည်းတွေရောမိရှို့ဖြတ်စီးတွေလုပ်တယ်လယ်မျိုးနင်းမိတတ်တယ်နော်ပတ်စံချမ်းသာအပြစ်ဆိုပြီးတော့တတ်တယ်ပညာတတ်အပြစ်ဆိုပြီးတော့တတ်တယ်ဘာသာရေးကောင်းဆောင်တွေကိုတတ်တယ်နော်ဟုတ်တယ်ဗမာလူကြတော့တိန်ဆောင်ပိန်လို့ရေးပါတယ်နော်ကျွန်တော်တို့ဒိန်ဆောင်ပိန်လို့ပေါ့ဗျာတော့ကျွန်တော်တို့အဲ့လိုမျိုးလေးဖတ်ပါတယ်ဗမာလူဆိုရင်တော့ကျွန်တော်တိန်ဆောင်ပိန်ပဲကျွန်တော်လိုက်ပြောပြပါမယ်နော်ဆိုတော့ဒီမှာအင်္ဂလိပ်မှာကျွန်တော်ဒီနဲ့ဆိုတော့ဒီမှာတဲ့သူတို့ဒိန်ဆိုပြီးတော့ထွက်လို့ရှိတယ်โอเคတိန်ဆောင်ပိန်ပေါ့ဗျာနော်ကျွန်တော်တို့ငယ်ငယ်တည်းကတိန်ဆောင်ပိန်လို့ပဲကျွန်တော်ဖတ်လာတာပါဆိုတော့အဲ့တိန်ဆောင်ပိန်ကိုဖွက်ထားပေးလိုက်မော်စီတုံးသေတဲ့အခါမှာခုနကခေါင်းဆောင်ကြီးတွေရဲ့တူးချင်းစီရဲ့စိတ်ဓာတ်သခင်များတို့နော်ဒီတော့ဥပါချိုတို့လို့စိတ်ဓာတ်ဘဘဦးတင်ဦးတို့ဘဘဦးဝင်းတင်တို့လို့စိတ်ဓာတ်နဲ့နော်ချူအင်လိုင်းတို့လို့ခေါင်းဆောင်တွေကဘာလုပ်လဲဟိုးဘောဖွက်ထားတဲ့အရက်ပူပူနဲ့လူငယ်လေးပြုံးနဲ့လူငယ်လေးဒိန်ဆောင်ဖိန်ကိုပြန်ခေါ်လာတယ်ပြန်ခေါ်လာပြီးတော့ခေါင်းဆောင်ပြန်တင်တယ်ဗျာကျွန်တော်ပြောချင်တဲ့ point ကလူက
တိုင်းပြည်ကောင်းစားရေးလူမျိုးကောင်းစားရေးအတွက်မိမိရဲ့အတ္တကိုဆွလွတ်နိုင်ရတယ်အဲ့တော့သိအရေးကြီးတယ်တရုတ်ပြည်မှာအဲ့ဒါဓာတ်တက်သွားလို့အခုအောင်မြင်နေတာကျွန်တော်ပြောပြဆိုတော့ဒိန်ဆောင်ပင်နဲ့ပြင်ရောက်လာတော့ဒိန်ဆောင်ပင်ကဘာလုပ်လဲတကားပွေစီးပွားရေးကိုလုတ်ပလိုက်တယ်ကွန်မြူနစ်စနစ်ကြောင့်တကားပိတ်ထားလို့ငက်နေတယ်ဆိုတာ तू သိတယ်လေစံပြောက်တာမတော့နိုင်ဘူးငက်ပြီးသေးတာတရုတ်ရဆိုမှရှိတယ်ယနေ့တရုတ်ပြည်စပြီးတော့ပြောင်းလဲပြီးတိုးတက်လာတာ1980နောက်ပိုင်းကျမှတိန်ဆောင်ပိန်အာဏာရလာမှနော်အဲ့ဒါလေးကိုသိစေချင်တယ်နော်အဲ့ဒါလေးကိုကျွန်တော်သိစေချင်တယ်ဆိုတော့ဒီတိန်ဆောင်ပိန်ကိုနေရာပြီးလိုက်တဲ့အချိန်မှာတိန်ဆောင်ပိန်ကဈေးကွက်စီးပွားရေးစနစ်ကိုလုပ်တယ်ဈေးကွက်စီးပွားရေးစနစ်ကိုလုပ်တဲ့အခါမှာသူ့ကိုကွန်မြူနစ်ဘိုးအေကြီးတွေကဝေဖန်ကြတယ်ဝေဖန်ပြီးတော့ဗာပြောတယ်လဲဆိုတော့ဒိန်ဆောင်ပိန်ဒီကွန်မြူနစ်မစစ်ဘူးတဲ့နော်ကွန်မြူနစ်မစစ်ဘူးတဲ့နော်အဲ့လိုမျိုးပြောတယ်ဆိုတော့ဒိန်ဆောင်ပိန်ကပြန်ပြောတဲ့စကားတစ်ခွန်းယနေ့အချိန်ထိကမ္ဘာရာဇဝင်သွင်းတယ်တရုတ်ပြည်ကြီးကိုအငတ်ဘေးကနေလွတ်ပြီးတော့ယခုကမ္ဘာအချမ်းသာဆုံးတိုင်းပြည်ထဲမှာနံပါတ်1နဲ့ဆွဲအောင်လို့လုပ်ပေးနိုင်ခဲ့ခြင်းသည်ဒိန်ဆောင်ပိန်ရဲ့ကျေးဇူးပါအဲ့တော့ဒိန်ဆောင်ပိန်ကဘာပြောသလဲဆိုတော့ကြောင်ကအဖြူအောင်လားအမဲအောင်လားအရေးမကြီးဘူးတဲ့ကြွတ်ဖမ်းနိုင်မှုကအဓိကပဲတဲ့နော်ကျွန်တော်ဆိုလို့ချင်တာကအခုတော်လှန်ရေးပါလေရှေ့ကအတိတ်ကဘာလုပ်ခဲ့သလဲဘာလဲဘယ်သူကတော့ဘာလဲဒီလူကတော့ဘလို့ဟိုလူကတော့ဟိုလူအဲ့ဒါမျိုးတွေအရေးမကြီးဘူးတကယ်လုံနိုင်တဲ့လူကဘယ်သူလဲဘယ်သူတွေလုံနိုင်တယ်လဲလုံနိုင်တဲ့လူတွေကိုခေါင်းဆောင်မှုနေရာပေးပြီးတော့လက်တွေ့လုပ်ပါအဲ့ဒါဆိုခုနကအားလုံးပြည်သူတွေမျှော်လင့်နေတဲ့သခင်အောင်ဆန်းလို့ခေါင်းဆောင်တွေကသူ့ဘာသူပေါ်လာပြီးတော့တိုင်းပြည်ကြီးကိုဆက်ပြီးတော့ဥဆောင်မှုပေးနိုင်ပါလိမ့်မယ်ဒါကြုံလို့တင်ပြတာဆိုတော့ကနော်ဆိုတော့ကကျွန်တော်တင်ပြချင်ပါတယ်နော်ကျွန်တော်တို့တော်လှန်ရေးကြီးကပြည်သူတွေမှာစိတ်ဓာတ်လည်းရှိတယ်နော်အကုန်လုံးကလည်းဝင်ပါနေတယ်မြန်မာပြည်ရဲ့နေရာအနှံ့မှာနော်ကျွန်တော်တို့ရဲ့ပြည်သူတွေအရေးတော်ပုံတက်သားတွေကတက်ဆွဲထားပြီးသားပဲကျွန်တော်တို့အရေးတော်ပုံတက်သားတွေ graphic designer ဖြစ်ရင်ဖြစ်မယ်နော် sales promotion ဖြစ်ရင်ဖြစ်မယ်လမ်းမမှာဈေးရောက်ရင်ရောက်နေမယ်ကျောင်းဆရာလို့ရင်လုပ်နေမယ်အသွင်အမျိုးမျိုးနဲ့ကောက်ဆိုင်စိုက်နေမယ်ဘာလို့လဲသူတို့ကမြို့ပြတွေမှာနေနေတာဟုတ်မြို့ပြတွေမှာဆိုတော့မြို့ပြအနေထားနဲ့ဖြစ်တဲ့အခါကျတော့နော်တနက်လည်းမရှိသေးတဲ့အခါတော့သူတို့ဒီလိုပဲနေနေရတယ်နော်မြို့ပြတချို့တွေဆိုလို့ရှိရင်မြို့ပြပျောက်ကြားတွေထဲမှာဝင်ပါလို့မရတဲ့အနေထားရှိတော့ဝင်မပါဘူးတော့အရေးတော်ပုံတက်သားအဖြစ်အစင်သစ်ဆောက်ကျွန်တော်တို့နေ့တစ်နေ့ကိုကျွန်တော်တို့အရောက်သွားမှာဖြစ်တယ်အဲ့ဒီနေ့တစ်နေ့ကဘာလဲဆိုတော့ကျွန်တော်တို့ NUG ဖြစ်စေကျွန်တော်တို့ရဲ့ဒေါ်လာရေးအရေးတော်ပုံတက်သားတွေရဲ့အဖွဲ့တွေကဖြစ်စေကျွန်တော်တို့ကိုယ်တိုင်လက်နက်တွေကိုလှိုင်လေးထုတ်ပြီးတော့ပြည်သူတွေအားလုံးကလည်းနော်ဓာတ်ပေါက်တွေကိုယ်တိုင်ချက်တက်ပြီးတော့အဲ့ဒီပစ္စည်းရတွေကလည်းကိုယ့်အသီးသီးကိုလျှို့ဝှက်ဆိုတာတက်ဆင်ပေးနိုင်တဲ့အချိန်ကိုကျွန်တော်တို့ရောက်မယ်အဲ့ဒီမတိုင်ခင်မှာနော်ကျွန်တော်တို့အထူးကွန်မန်ဒိုတွေနဲ့နီးပေါင်းစုံကိုကျွန်တော်စဉ်းစားမယ်အပြော့နီးရှိလားအမာနီးရှိလားအဲ့ဒီနီးပေါင်းစုံစဉ်းစားပြီးတော့သူတို့ရဲ့လေချောင်းပေါ့နော်လေငွေးနေလင်းပြန်နေဒါတွေဘာမှလျှို့ဝှက်ထားစရာမလိုဘလို့ချိန်မုံမလဲတုတ်တင်မလဲအဲ့ဒါတွေကိုကျွန်တော်တို့ကြိုလို့ရမယ်နောက်တစ်ခါကျွန်တော်တို့ရဲ့ယထာလန်းနေနော်သမောစိတ်ကြီးဘလို့ချိန်မုံမလဲဆိုတော့ကျွန်တော်တို့စဉ်းစားရမယ်အဲ့ဒါတွေကိုအထူးကွန်မန်ဒိုတွေနဲ့လက်ဦးမှုရအောင်ကျွန်တော်တို့ကချိန်မုံထားကြမယ်နီးပေါင်းစုံနဲ့ကျွန်တော်တို့လုံနိုင်ဖို့လိုတယ်ပြည်သူအားလုံးကပူးပေါင်းပါဝင်ဖို့လိုတယ်ဆိုတော့လုပ်တဲ့နေရာမှာ CGP ဝိုင်းပြီးတော့ချိန်မုံပေးတာလည်းတူတူပဲယထာလန်းချိန်မုံပေးတာလည်းတူတူပဲကားလန်းတွေကိုချိန်မုံပေးတာလည်းတူတူပဲအားလုံးအတူတူပဲဆိုတော့အရေးကြီးဆုံးကကျွန်တော်တို့တွေဒီလေးကကောမှာဖြစ်တာရန်ကုန်နဲ့မဆိုင်ဘူးလို့လုပ်လို့မရစဉ်းစားကြည့်လိုက်နော်လေးကကောကိုချဲချတဲ့ဘုံတစ်လုံးရန်ကုန်တိုင်းရန်ကုန်မြို့ပေါ်ရန်ကုန်မြို့လေဗဟန်းမြို့နယ်မှာကျဲချရင်ဘာလုပ်လဲ
ကြောက်တရားမှကျဲချရင်ဘာလုပ်လဲလိုင်းစာကိုပြစ်တဲ့အမြောက်ကြီးမန္တလေးမြို့ကိုပြစ်လာရင်ဘယ်လိုလုပ်လဲစဉ်းစားပါဆိုတော့ရန်သူစီအားလုံးကိုတကယ်လုံးမှာဖြစ်တယ်သူတို့လုံးမဲ့ပုံစံကိုလိုင်းစာမှာပြတယ်လေးကဘော်မှာပြတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအရောက်ချင်းစီတိုင်းကရေတောက်ချင်မှရေတွင်းတူလို့မရဘူးကျွန်တော်တို့မြင်နေပြီမြင်ခဲ့ပြီးပြီရန်သူကိုကြိုပြီးတော့ချိန်မုံဖို့လိုတယ်โอเคရန်သူကျဲချတဲ့ဘုံကခုနကအဲ့ဒီလေးမြမောင်းနဲ့နော်စစ်ခွေးလေမှုတွေရဲ့မိသားစုဆွေမျိုးတွေကိုလည်းထိမှာပဲစဉ်းစားဗျနော်စဉ်းစားအဲ့တော့တို့ဘယ်မှာနေသလဲလေးမြမောင်းတဲ့လေမှုတွေဘယ်နာနေသလဲနော်တို့အတိုင်းဝိုင်းတွေကဘယ်မှာရှိသလဲပြည်သူတွေစုံစမ်းဖော်ထုတ်ပြီးတော့ပြည်သူတွေကိုယ်တိုင်အပြစ်ပေးပါတရားစီရင်ပေးပါပြည်သူလက်ကိုပဲအပ်ပါတယ်ပြည်သူတွေပါရင်ချက်ပါတယ်ကျွန်တော်ဒါလေးကိုတင်ပြချင်ပါတယ်နော်သိရေးကြီးပါတယ်နောက်သင်္ဘောတွေစစ်သင်္ဘောတွေကျွန်တော်တို့ဘယ်လိုချိန်မလို့ရမလဲအဲ့ဒါကိုချိန်မမှုလို့ပါတယ်အဲ့တော့ကျွန်တော်ရှေ့ရစကားကိုပြန်ကောက်ရလို့ရှိရင်လက်တွေ့လုံနိုင်တဲ့အဖွဲ့တွေရှိတယ်ကျွန်တော်တို့မြင်နေရတယ်အဲ့တော့ကျွန်တော်တို့လူတန်းထောက်ပတ်မယ်ဆိုရင်ကူညီမယ်ဆိုရင်ကျွန်တော်ထပ်ပြောပါမယ် NUG မဟုတ်ဘူးကြိုက်တဲ့အဖွဲ့ကိုကူညီပါနော်ဆိုတော့ KNU ကိုကူညီပါ KIA ကိုကူညီပါနော်နောက်မြို့ပြပြောက်ကြားတွေကကျွန်တော်တို့လေရင်ပစ်ဒုံးကြီးအဲ့ပခုံးတန်းလောင်ကြပါဗျာနော်အဲ့ဒါကိုရပြီဆိုရင်ရန်ကုန်မန္တလေးမှာအဲ့ဒါတွေရပြီဆိုစိတ်ချပြည်တွင်းမှာရအောင်နှိမ်နှင်းပေးမယ်နော်ကျွန်တော်တို့ဒေါ်လာရေးကြီးကအောင်ကိုအောင်နေတယ်နေ့စဉ်စစ်ခွေးရဲခွဲတွေကနေ့စဉ်အရေအတွက်အပြင်တော့မွေးငါအရေအတွက်က900ကျော်ထိတက်လာပြီဒီနှစ်မကူးခင်နေ့စဉ်စစ်ခွေးရဲခွေးနော်မွေးငါအရေအတွက်က1000ကျော်ဖြစ်အောင်လုပ်ကြမယ်နော်ရေမြုပ်မိုင်းနေမြမြထောင်အောင်ပဲဟုတ်တယ်နော်ကျွန်တော်လေရင်ကွင်းကိုချိန်မုံတဲ့နေရာမယ်ကျွန်တော်တကယ်ကိုတင်ပြပြစီနော်အဲ့လေရင်ကွင်းတွေထဲကိုနော်ခုနကအမိုက်စတွေအဝတ်တွေတိတ်ချောင်းတွေဂဲတွေအဲ့ဒါတွေထဲတာစိတ်အုပ်ပြီးမောင်းသွင်းတာခွေးအုပ်တွေနောက်ဆုံးမြန်အဲ့နာတဝိုက်ကိုနော်ကျွတ်နေရုံနဲ့ကျွတ်ဆိုတာကလည်းတွင်းတူးတယ်ယုံဆိုတာကလည်းတွင်းတူးတယ်ဆိုတော့ကျွတ်ဆိုတာကလည်းဈေးပေါ်တယ်ယုံဆိုတာလည်းဈေးပေါ်တယ်အဲ့နာဟုတ်ဗျာအရောက်အကောင်ကိုလေမြမမလုပ်နဲ့100စီလောက်ပဲသွားလှုပ်ပေးလိုက်ပါနော်ဆိုတော့ကြည့်တာပေါ့ဗျာလက်တွေ့အကျိုးရှိကျွန်တော်တို့နိုင်ပြီဗျယုံဆိုတာတွင်းတအားတူးတာနော်တအားကိုတွင်းတူးတာဆိုတော့ဒီကောင်တွေကလည်းလေပြေးလန်းကိုတို့ကပေးပနေပိလောက်တို့ကွန်ဂရက်လက်လောင်းထားမလဲရှိတော့ရှိတယ်တော့ကြည့်တာပေါ့ဗျာနော်အဲ့လိုနီးနေမြကျွန်တော်တို့ဘယ်လိုလုပ်မလဲနော်ကျွန်တော်တို့စိတ်တအုပ်ရင်းမလားစိတ်တအုပ်ရင်းမလားစိတ်တကောင်ဘယ်လောက်ရှိမလဲပေါ့နော်ဒါမှမဟုတ်လို့ရှိရင်ဈေးပေါ်တဲ့အကောင်ပါရှိလဲပေါ့နော်ကျွန်တော်ရင်းမလားပြီးလို့ရှိရင်အဲ့ဒီတို့ရဲ့လေရင်ခွင်းတွေထက်ကိုမောင်းသွင်းလို့ရမလားနော်ကျွန်တော်တို့ရဲ့လေရင်ခွင်းတွေထားကျွန်တော်မသိဘူးတော့စဉ်းစားလို့ရအောင်ကျွန်တော်တင်ပြတာပါနော်ဆိုတော့ဒီလိုနီးအဖြစ်ကျွန်တော်တို့ဒီလေချောင်းကိုကျွန်တော်တို့စဉ်းစားဖို့လိုတယ်နော်တခါလေကြာရင်သေးသေးလေးလို့ထင်စရာရှိတယ်နော်လက်တွေ့မဖြစ်နိုင်တယ်လို့ထင်စရာရှိတယ်ဒါပေမဲ့ကျွန်တော်တို့ကမ္ဘာစစ်ပွဲကြီးတွေမှာနောက်ဆုံးကြတော့နော် unclassify လုပ်လိုက်နော်ပြည်သူကိုပေးပြီးလို့ရပြီဆိုတဲ့တရင်တွေပြလာတဲ့အချိန်မှာအဲ့လိုမျိုးမဖြစ်နိုင်ဘူးလို့ထင်တဲ့အညာတရသူရဲကောင်းတွေကလှုပ်သွားလို့ကဲခဲ့တာအများကြီးပဲနော်ကဲခဲ့တာအများကြီးပဲဥပမာဆိုရင်ဗျာဂျာမနီကလေမြန်တွေကနော်အင်္ဂလန်ကိုဘုံလာကျဲတယ်လာကျဲတဲ့အချိန်မှာအင်္ဂလန်ကဘာလုပ်လဲဆိုတော့သူ့ရဲ့ကမ်းခြေမှာစက်ကူကြီးတွေပလတ်စတစ်ကြီးတွေနဲ့နော်လေကြီးတွေမှုတ်ပြီးတော့တင့်ကားတွေလုပ်ထားတဲ့အယုတ်တွေလူအယုတ်တွေလုပ်ထားတယ်ဟိုကောင်ရန်သူဂျာမန်တွေကဘာလုပ်လဲဆိုတော့ဟာအင်္ဂလိပ်တင့်ကားတွေအင်္ဂလိပ်စစ်တပ်တွေဘုံကျဲတာဆိုတော့သူတို့ဘုံကျဲနေတာပလတ်စတစ်တွေမှာသူတို့မသိဘူးဆိုလို့ချင်တာနော်တခါတလေကြရင်ရန်သူကိုလှည့်စားတာဖြစ်ပေါ့သူတွေမဟုတ်ပါဘူးဆိုတော့ဒါကိုကျွန်တော်တို့ဒေသဆိုင်ရာခေါင်းဆောင်တွေလက်နက်ကတပ်ဖွဲ့တွေ
နော်ကျွန်တော်ထပ်ပြီးတင်ပြချင်ပါတယ်ခုနကရဟတ်ရင်တို့လေမြန်တို့ဆိုတာအတိတ်စားမခံပါဘူးအတိတ်စားမခံတဲ့အတွက်ရဟတ်ရင်ဖြစ်ဖြစ်လေမြန်ဖြစ်အနီးကအထူးသဖြင့်ရဟတ်ပေါ့အနီးကလာပြီးတော့ဆင်းလို့ရမယ့်နေရာတွေမှာသူတို့ရဲ့ရဟတ်ပန်ကားတွေကိုကိုကဘယ်လိုဖြတ်စည်းလို့ရမလဲအဖိုးနဲ့ဝင်ပါနဲ့ဒါလေးလည်းစဉ်းစားစီချင်ပါတယ်နော်ဆိုတော့ကျွန်တော်တို့တိုက်ပွဲရှိရင်အောင်ပွဲရှိတယ်ကျွန်တော်တို့ဒီတိုက်ပွဲကိုနိုင်အောင်တိုက်မှာဖြစ်တယ်နိုင်လဲနိုင်နေပြီဖြစ်တယ်ကျွန်တော်တို့နေ့စဉ်အောင်ပွဲတွေရနေတယ်ဒါကြောင့်မလို့ကျွန်တော်တို့၄ကီကောမှာဖြစ်နေတဲ့ကိစ္စလိုင်းစာမှာဖြစ်နေတဲ့ကိစ္စမြန်မာတပြည်လုံးရဲ့အရေးနော်မြန်မာပြည်သူတွေအားလုံးကသွေးမအေးပဲနဲ့နော်ကြာရနေရာကနေပြီးတော့ကိုကူတာဝန်ပေးပြီးတော့ဝိုင်းပြီးတော့ကျွန်တော်တို့တော်လန်တိုက်ပွဲဝင်ကြပါစို့လို့တိုက်တွန်းလိုက်ရပါတယ်အရေးတော်ပုံမုတ်ချအောင်ကိုအောင်မယ်